အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကွန်ပျူတာအခြေခံအသုံးပြုနည်းအပိုင်း6သင်ခန်းစာကိုမျှဝေပေးသွားမှာဖြစ်ပါတယ်။ဒီရိုက်တာကျွန်တော်ဒီသင်ခန်းစာမှာကြတော့ဘယ်လိုအပိုင်းတွေကိုသင်ကြားပေးမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကွန်ပျူတာရဲ့ဒီ system processor အပိုင်းတွေပြီးတဲ့အခါကျကျွန်တော်ဒီနေရာမှာgraphic ကိုဘယ်လိုကြည့်လို့ရလဲပြီးတော့ကျွန်တော်တို့သုံးထားတဲ့ကွန်ပျူတာ hard disk လားဒါမှမဟုတ် SSD လားကြည့်တဲ့နည်းတွေနောက်ပြီးတော့ကျွန်တော်ဒီ driver စစ်ဆေးတဲ့နည်းတွေကိုဒီသင်ခန်းစာမှာမျှဝေပေးသွားမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်အောင်သေးဘူးဆိုရင်လည်း subscribe လုပ်ထားပြီးဖို့တောင်းဆိုပါတယ်ခင်ဗျာ။ကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာ။ Okay အဲ့ဒါဆိုကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါ။အဲ့တော့ပထမဆုံးကျွန်တော်တို့ကွန်ပျူတာရဲ့ system ဒီ processor ဘိုင်းကိုဘယ်လိုကြည့်မလဲပေါ့နော်။အဲ့တော့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒီနေရာမှာဒီ disk PC ပေါ်မှာ right click ထောက်လိုက်ပါ။ click ထောက်ပြီးသွားတဲ့အခါကျရင်ဒီအောင်နောက်မှာဒီမှာတော့သူအမျိုးမျိုးရှိလိုက်ပဲပေါ့နော်ဒီပေါ်ပိုင်းတွေကတော့ကျွန်တော်တို့ပြောထားပြီးသားပါရှေ့ပိုင်းဗီဒီယိုတွေမှာဒီမှာပါဝင်တဲ့အကြောင်းအရာတွေပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီဟာကိုကျွန်တော်နာမည်ဖြတ် shortcut အနေနဲ့ထားခြင်း create shortcut ထားလို့ရတယ်ဒါလည်း shortcut ပါပဲနော်တိကျ shortcut ထားခြင်းတော့ shortcut တစ်ခုထပ်ပွင့်ခြင်း create shortcut ဆိုပြီးကျွန်တော်တို့ထုတ်လို့ရမှာဖြစ်ပါတယ်ဒါတော့ဒါကိုကျွန်တော်တို့ကဖြည့်ပြခြင်းနဲ့ဆိုရင်တော့ delete ပါဗျာနော်နာမည်ပြန်ပြောင်းပေးခြင်း rename ဆိုပေးလို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာအခုသွားမယ့်ပိုင်းဒီ property ဆိုတဲ့အပိုင်းကိုသွားမှာဖြစ်ပါတယ်အဲ့မှာတစ်ချက်နေလိုက်တဲ့အခါကျကျွန်တော်တို့ခုလိုပုံစံမျိုးနဲ့မြင်တွေ့ရမှာဖြစ်ပါတယ်ဒီနေရာမှာမှကျွန်တော်တို့က system အဲ့ဒီမှာဒီမှာ about ပေါ့နော်အဲ့မှာဆိုလို့ရှိရင်ဒီပထမဆုံးဒီပေါ်မှာမြင်တွေ့နေရတဲ့ကျွန်တော်ဒီမှာ vivo board တော့เนาะ also.8515eb ဒီ 8515eb ဆိုတာဒီဒါကျွန်တော်တို့လောလောဆယ်ဆယ်ဝယ်ထားတဲ့ကွန်ပျူတာအမျိုးအစားသူ့ရဲ့ဒီကုတ်နံပါတ်ဖြစ်ပါတယ်เนาะနံပါတ်တွေသူ့ရဲ့အမျိုးအစားတွေပေါ့ဒီအောက်မှာကျတော့ကျွန်တော်ဒီကကြည့်ကြည့်ရမယ့်အပိုင်းတွေဒီမှာဆိုလို့ရှိရင်ကျွန်တော် processor ဘိုင်းကိုကြည့်ကြည့်မယ်နော် processor ဘိုင်းမှာဆိုရင်ကျွန်တော်လောလောဆယ်ဆယ်အသုံးပြုရတဲ့ကွန်ပျူတာဒီ11 gen ဖြစ်တယ်ပြီးတော့ကျွန်တော်ဒီ i5 11 gen ပေါ့နော်ဒီနေရာမှာဒါလေးလည်းပါပြီးသားပါဒါတွေကတော့ဟိုဘယ်လိုပြောမလဲပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ဒီဘာမှဂျင်ထည့်မယ်ဆိုလည်းထည့်လို့တော့ရတယ်ဒီအပိုင်းတွေကနော်ဒါပေမဲ့ကျွန်တော်တို့ကပုံမှန်အားဖြင့်တော့မထည့်ကြပါဘူးများသောအားဖြင့်ပေါ့နော်အသစ်ဝယ်လို့ရှိရင်လည်းမထည့်ပါဘူးဒါပေမဲ့စကန်တွေပါတွေဝယ်တဲ့အခါကျရင်ဒီ i5 တို့ဘာလို့ဒီ generation ကကျတော့ပြောင်းလို့ရတဲ့နည်းစနစ်တွေရှိရနော်အဲဒီဂျင်းထည့်တဲ့နည်းတွေကနောက်ပိုင်းကျရင်ဘယ်လိုဂျင်းထည့်တယ်ဆိုတာလေးတွေတော့ကျွန်တော်နောက်ပိုင်းဒီမှာမျှဝေပေးသွားပါအောင်နော်ဒါတွေဘယ်လိုပြောင်းလို့ရတယ်ဆိုတာဒီကိန်းကနန်းကြိုက်တာရိုက်ထည့်လို့ရတယ်ဒါရင်တော့ဒါကတော့ကျွန်တော်တို့အမှန်တိုင်းပေါ့နော်ဒါလောဆယ်ဆယ်မှာဒီကျွန်တော်သုံးထားတာဒီ i5 11 gen ဖြစ်တယ်အဲ့တော့ generation ကြည့်မယ်ဆိုရင်ကျွန်တော်ရှေ့ဆုံးကဒီကဏ္ဍလေးကိုကြည့်တာဖြစ်ပါတယ်လောလောဆယ်ဆယ်မှာဒီမှာရှိရ17ဆိုတဲ့ကဏ္ဍဒီဒါဒီ11 gen ဖြစ်ပါတယ်ဒါလို့ဒီနေရာမှာကဏ္ဍကကျွန်တော်တို့သုံးလုံးပဲရှိတယ်ဆိုရင်တော့ဒါ first generation လို့သတ်မှတ်တာဖြစ်တယ်နောက်ပိုင်း first generation ကစပြီးတော့ကျွန်တော် second gen third gen အဲ့လိုမျိုးသွားတယ်ဆိုလို့ကျွန်တော်ဒီနေရာမှာကဏ္ဍ၄လုံးလောက်ရှိရပါတော့တန်းကျင်ဆိုရင်တော့များသောအားဖြင့်၅လုံးထွက်တာတယ်ဒီနေရာမှာ၄လုံး၅လုံးကဏ္ဍတွေအမျိုးမျိုးတစ်ခုနဲ့တစ်ခုမတူဒီနေရာမှာတော့ကျွန်တော်11ညီကလောလောဆယ်ဆယ်၄လုံးပေါ့ဗျာနော်ဒီနောက်က G7 တို့ကတော့ G1 G2 G7 အဲ့လိုမျိုးမျိုးရှိလိုက်မယ်နော် G7 မှာတော့ G ဒါရုပ်ထွက်ကြီးတဲ့အနေအထားကိုပြောတာဖြစ်ပါတယ် G7 ဒီကျွန်တော်တို့ရုပ်ထွက်G တော့နောက်8တို့ဘာလို့လဲရှိပါတယ်ဒီနေရာကိန်းကနန်းဒီကွာတဲ့ဟာလေးတွေပေါ့နော်ဒီနေရာမျိုးမျိုးရှိသေးတယ်ဒီနေရာမှာ G တို့8တို့ခြားကနန်းလေးတွေလည်းရှိတယ်အားရဒီကတော့ကျွန်တော်နောက်ပိုင်းမှာဒီအကြောင်းအရာတွေကိုသိတဲ့ထပ်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်နောက်ကျွန်တော်တို့ဒီနေရာမှာ RAM ကဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ကြည့်မှာဖြစ်ပါတယ် RAM ကျတော့ကျွန်တော်တို့ 8GB ကိုသုံးထားတယ်ပေါ့နော် 7.70 GB ကကျတော့ဒါအသုံးပြုနိုင်တဲ့အပြည့်အဝပမာဏကိုပြထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က RAM က 8GB ကိုသုံးတယ် i5 11 gen ကိုဝယ်ထားတာသုံးထားတာဖြစ်ပါတယ်ကျွန်တော်တို့သုံးထားတဲ့အဓိကတော့ဒါကွန်ပျူတာတစ်လုံးဝယ်ဆိုရင်ဒီနေရာလေးကတို့အဓိကစစ်ဆေးရမယ့်အပိုင်းဖြစ်ပါတယ်ဒီအောက်ကတော့ကျွန်တော်ဒီ system type ကတော့ဒါကတော့လောလောဆယ်ဆယ်အခုခေတ်နောက်ပိုင်းပေါ့နော်ဒီ2020နောက်ပိုင်းလောက်မှာတော့လူသုံးများတာဒီကျွန်တော်64 bit ကိုသုံးများတယ်အရင်တော့ကတော့ကျွန်တော် Windows 7တွေဘာတွေမှာဆိုတော့6432ဆိုပြီးတော့အရင်နှစ်တွေတော့သုံးကြတယ်ဒီ2019 18တွေအဲ့ဒီအချိန်တွေတော့ဆိုရင်တော့ကျွန်တော်တို့32 bit တွေလည်းတော်တော်များများသုံးကြတယ်တွင်တွင်ကြဲကြဲပေါ့နော်အခုနောက်ပိုင်းတော့ကျွန်တော်တို့ကပို့ပြီးတော့ဒီ32တဲ့64ကပို့ပြီးကောင်းတဲ့အခါကျတော့64ကိုသာလင်းအသုံးများကြတာဖြစ်ပါတယ်ဒီ Windows 10ဆိုလို့ရှိရင်လည်းကျွန်တော်64တွေပဲသုံးကြတယ်ပေါ့နော်ဒါဆိုရင်11 Windows 11ဆိုတော့ကျွန်တော်တို့က operating system ကျတော့64 bit ကိုသာလင်းအသုံးပြုတာဖြစ်ပါတယ်ပို့ပြီးတော့မြန်ဆန်တဲ့လုံဆောင်ချက်ပိုကောင်းတယ်ပေါ့ဗျာနော်ဒီအောက်မှာကျတော့လောလောဆယ်ဆယ်မှာကျွန်တော် addition ကကျတော့ Windows 11 home single language เนาะဒါတွေကတော့ဒီလို home single language ဆိုတာကျွန်တော်တာမန်အပြင်ပုံမှန်သတ်မှတ်လို့ရပုံတင်သတ်မှတ်နီးသတ်မှတ်လို့ရသူစစ်ဆေးပုံစစ်ဆေးနီးလည်းကျွန်တော်တင်ပေးထားတာရှိတယ်เนาะ license window home mode ဆိုတာတွေပေါ့နော်ဒါကကျတော့ကျွန်တော် home single language ဒါ license window ဖြစ်ပါတယ်နောက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ version ကကျတော့2182ကတော့လောလောဆယ်ဆယ်ကျွန်တော်တို့အသုံးပြုနေတဲ့အချိန်မှာဒါနောက်ဆုံးထွက်လာတဲ့ version ဖြစ်ပါတယ်
ဒီကတော့ကျွန်တော်တို့ဒါဆိုလို့ရှိရင်ဒါ installation date ပေါ့ကျွန်တော်ဒီ software ဒီ Windows ကိုကျွန်တော်တို့ဘယ်ရက်ကတင်ထားရဲဆိုတဲ့ date ကိုကြည့်ကျွန်တော်ဒီနေရာမှာကြည့်လို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ system ရဲ့ about ဘောနော် system processor နဲ့ပတ်သက်တဲ့အပိုင်းကတော့ရေးကြည့်တာတော့ဒီနေရာတော့ပဲဖြစ်ပါတယ်။ဟုတ်ရဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့ကြည့်ရမှာကျတော့ဒီကကျွန်တော်တို့ graphic ကိုဘယ်လိုကြည့်မလဲဆိုတဲ့အပိုင်းကိုဆက်ပြီးတော့ကြည့်ရအောင်။အဲ့တော့ graphic ကြည့်မယ်ဆိုလို့ရှိရင်ကျွန်တော် keyboard ကပြီး window key နဲ့ကျွန်တော်တို့ R နဲ့ကိုတွက်နေလိုက်မယ်။ပြီးတဲ့အခါကျရင်သူ့ကိုရိုက်ကမယ့်ရာကျတော့ကျွန်တော်ဒီမှာလည်းရိုက်ထားပြီးသားရှိပါတယ်နော် D8 DH နော် D8 DI AG ဆိုတော့ရိုက်ပြရမှာဖြစ်ပါတယ်။ဒီကျွန်တော်ဒီနေရာမှာ enter ခေါက်လိုက်ဝေအားဆိုရင်အခုလိုမျိုးကျွန်တော်တို့ပေါက်ကလေးတစ်ခုကြာလာမှာဖြစ်ပါတယ်ဒီနေရာမှာမြင်တွေ့နေရတဲ့ဟာတွေကတော့ကျွန်တော်ခုနရှေ့ပိုင်းမှာပြောသွားသလိုပဲเนาะဒီမှာတော်တော်များများကအတူတူပဲဖြစ်တဲ့11 ကျင်ဖြစ်တဲ့ i5 11 ကျင်ဖြစ်တဲ့ဆိုတာလေးတွေပေါ့နော်ဒါလေးတွေကတော့ကျွန်တော်ဒီမှာ total memory ဆိုလို့ရှိရင်တော့သူက RAM က 8GB ဖြစ်တဲ့ဆိုတဲ့အကြောင်းကိုပြထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါသိထူးထူးဆန်းဆန်းမရှိဘူးပေါ့နော်ရှေ့ပိုင်းခုနကကျွန်တော်ပြောသွားတာ ਨੇ အတူတူပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်က display ဆိုတဲ့အပိုင်းကိုသွားပြီးကြည့်ကြည့်အောင် display ဆိုတဲ့အပိုင်းမှာကျတော့ဒါကျတော့ကျွန်တော်တို့ internal memory ဖြစ်ပါတယ်เนาะ RAM ထဲမှာကျွန်တော်က internal memory ဒီဘယ်လောက်ရှိတယ်ဆိုလို့ရှိရင်ကျွန်တော်4GB ကိုဒီမှာဆိုလို့ရှိရင် 4GB ပေါ့ဗျာเนาะ internal memory ကကျတော့ 4GB ဖြစ်ပါတယ်ဒီ internal memory ရဲ့ကျွန်တော် graphic ပေါ့ graphic က 4GB ဖြစ်ပါတယ်total memory ကိုကြည့်လိုက်ရင်သိတယ်เนาะ4 point ကျွန်တော်တို့က4081ဆိုတာ 4GB ဖြစ်တယ် display memory ကကျတော့128ဖြစ်ပြီးတော့ကျွန်တော်တို့ sharing memory ကကျတော့3900ဆိုတာ 4GB လို့ပြောလို့ရတယ်เนาะဒါကြတော့ကျွန်တော်တို့ဆက်ထဲမှာရှိပြီးသားတီးတဲ့graphic ဆက်ထားတဲ့ဟာမျိုးမဟုတ်ဘူးဆက်ထဲမှာပါရင် memory ကကျွန်တော်အဒီအနေထား4GB ကြော်ရှိတယ်ပေါ့ဗျာเนาะနောက်ဒီမှာဆိုလို့ရှိရင်render ကကျတော့ကျွန်တော်တို့ဒါကျတော့တီးတဲ့ထပ်ပြီးတော့လောက်ထားတဲ့ကျွန်တော်တို့ဒီ NVIDIA graphic ပေါ့နော် graphic တီးတဲ့ဆိုင်ထားတဲ့ graphic က memory ကိုကျွန်တော်ကြည့်ကြည့်ဒီမှာသွားကြည့်လို့ရမှာဖြစ်ပါတယ် graphic မျိုးစားကြီးကျွန်တော် NVIDIA ကိုသုံးထားတယ်NVIDIA ကျွန်တော်တို့ i8 330ပေါ့နော်ဒါကိုသုံးထားတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်သူကဒီ total memory ဆိုလို့ရှိရင်5962ဆိုတော့သူက 6GB လောက်ထိဖြစ်ပါတယ်။မွေးရင်းကျတော့ 2GB လို့ပြောတာပဲเนาะဒါပေမဲ့ကျွန်တော်က display memory မှာကျတော့ကျွန်တော်တို့ကဒီမှာဒီ1983ဆိုတဲ့ကြောင့် 2GB လို့ဖြစ်တယ်။ဒါပေမဲ့ sharing memory ပြန်ပြီးထုတ်လိုက်တဲ့အခါမှာဆိုတော့ကျွန်တော်တို့က3900ဆိုတော့ 4GB လောက်ထွက်တယ်။အဲ့တော့နှစ်ခုပေါင်းဆိုလို့ရှိရင်ကျွန်တော် total memory က 4GB လောက်ထိဒီမှာထွက်နေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါတော့အဓိကတော့ကျွန်တော်ဒါ graphic ကိုကြည့်တဲ့အပိုင်းဒီနေရာလေးပေါ့နော်။ဒီဘက်ကတော့ sound တို့ input တို့ကတော့ဒါထူးထူးဆန်းဆန်းမရှိဘူးသူထည့်ထားတဲ့ driver ကိုပြနေတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်သူ့ကိုပြန်ပြီးတော့ပိတ်လိုက်တော့နောက်တစ်ခုကကျတော့ကျွန်တော်တို့သုံးထားတဲ့ computer က hard disk ကိုသုံးတာလား SSD ကိုသုံးတာလားဆိုတာကိုစစ်ဆေးကြည့်တဲ့နည်းကိုပြောပြမှာဖြစ်ပါအဲ့တော့ကျွန်တော် keyboard ကပြီး window key နဲ့ R နဲ့ကိုတွဲနေလိုက်မယ်သူ့နေရာမှာရိုက်ရမယ့်စာကျတော့ကျွန်တော်တို့က DSR GUI ဆိုတာကိုရိုက်ပြီးတော့ enter ခေါက်ပေးရမှာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်သုံးထားတဲ့ဟာဒီလောလောဆယ်မှာသူကဒီမှာ media type ဒီ source state drive ဆိုရင်ဒါ SSD ဖြစ်ပါတယ်နော်နှစ်ခုလုံးကျွန်တော်တို့က SSD C နဲ့ D နဲ့ခွဲထားတာပေါ့နော်ဒါတော့ကျွန်တော်တို့က hard disk ဆိုရင်တော့ hard drive ဆိုပြီးသူပြမှာ hard disk drive ဆိုပြီးသူပြပေးမှာဖြစ်ပါတယ်ဒါတွေကလည်းပဲကျွန်တော်တို့မကြာခဏဆိုဒီမှာ optimize drive ဆိုတာနေရာမှာ optimize လုပ်ပေးဖို့လိုတယ်ဒါတွေကိုလုပ်ပေးမယ် hard disk ကိုပဲဖြစ်ဖြစ် SSD ကိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်အနည်းဆုံးတစ်ပတ်ကိုတစ်ကြိမ်လောက်တော့ပုံမှန်အနည်းဆုံးလုပ်ပေးတင်တယ်ပေါ့နော်ဒါအနည်းဆုံးတစ်ပတ်တစ်ကြိမ်ပြတော့ကျွန်တော်ဆိုရင်တော့များသောအားဖြင့်တန်ရှင်းရေးလုပ်တိုင်းမှာနေ့စဉ်လိုလုပ်ပေးတယ်ခြားတစ်ရက်လောက်ပဲခြားတယ်ပေါ့နော်ဒီမှာကျွန်တော် optimize ဆိုတာလုပ်ပေးရတယ်လုပ်ပေးခြင်းအပြင်ကျွန်တော်တို့ရဲ့ဒီ hard disk ကမလိုအပ်တဲ့အမိုက်တွေကိုသူရှင်းပေးတယ် hard disk ကိုပို့ပြီးတော့လုံးဆောင်ချက်ပိုကောင်းသေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့သူ့ကိုဒီနေရာမှာ optimize ဆိုတာကိုသိပေးရအောင်လိုက်တဲ့အခါကျရင်သူဒီမှာသွားပြီးတော့ဒီလုံးဆောင်ချက်ပေးတယ်ပေါ့ဗျာနော်ဒါကတော့သူကဒီ SSD မလို့ရမ်းမြန်တာ hard disk ဆိုရင်နည်းနည်းလေးကြာတယ်တစ်ခုတစ်ခုကိုကျွန်တော်တို့အနည်းဆုံးတစ်ခါကျ2မိနစ်3မိနစ်လောက်ဒီအောင်စောင့်ပေးရတာရှိတယ်နော်ဒါကျတော့ SSD နဲ့ကျတော့သူကတားမြန်တဲ့အခါကျတော့ခဏလေးနဲ့သူဒါပြောနေတဲ့ကိုပြီးသွားတာဖြစ်ပါတယ်ငွေရဆိုကျွန်တော်ဒါပြီးသွားပြီဆိုရင်ပိတ်လိုက်တော့မယ်နော်အဲဆိုတော့ကျွန်တော်ဒါကျတော့ hard disk လား SSD လားဆိုတာကြည့်တာဖြစ်ပါတယ်ခုန driver စစ်ဆေးတဲ့နည်းတွေပါပဲနော် driver စစ်ဆေးတာတော့ကျွန်တော်အပိုင်း9မှာလည်းပြောသွားတာရှိပါတယ်ဒါလို့ကျွန်တော်တို့ကသူ့ကိုဒီ keyboard shot ဟိုပါဘောနော် run box ကမိခေါ်ပြီးကြည့်နေတယ်ဆိုရင်ကျွန်တော် window key နဲ့ R နဲ့ကိုတွဲနေလိုက်မယ်ပြီးတဲ့အခါကျရင်ကျွန်တော် DEV နော်sorry နော် DEV ပြီးတော့ NG NT dot NFC ပေါ့နော်ဒါလေးရဲ့ရှေ့ပိုင်းမှာလည်းကျွန်တော်တို့ပြောသွားတာရှိပါတယ်ဒါလေးကြောက်ကြည့်လိုက်မယ်ဆိုလို့ချင်းကျွန်တော်ဒီနေရာမှာ graphic တွေကျွန်တော်တို့စစ်ဆေးခြင်းတဲ့အကြောင်းအရာတွေအားလုံးကိုစစ်ဆေးလို့ရမှာဖြစ်ပါတယ်။ sound နဲ့ပတ်သက်တဲ့ sound drive တွေပေါ့နော် driver တွေပြည့်စုံလားမပြည့်စုံလား driver တွေစစ်ဆေးခြင်းကျွန်တော်တို့အဲ့ဒီနည်းနဲ့စစ်ဆေးကြည့်လို့ရမှာဖြစ်ပါတယ်။ Okay အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာ
ကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်နေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3ကို88392121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတစ်စင်နဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ PR မိတစ်စင်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye